အမအနေနဲ့အနုပညာရှင်တွေမဲပညာပဲခရီးစဉ်မှာလိုက်ပါပြခဲ့တဲ့အကြောင်းရင်းလေးနဲ့ပေါ့အဲ့ဒီခရီးစဉ်ကဘယ်လောက်ထိလူတို့ကိုအကျိုးပြုနိုင်မလဲအဲဂျာပြယူကဝယ်မှာဘယ်လောက်ထိအကျိုးရှိစေနိုင်မလဲဆိုတာလေးကိုပြောပြပေးပါအောင်ခင်ဗျအဲလိုက်ပါပြတာတော့ဟိုအန်တီဆိုးကအဓိကပေါ့မင်းနာတို့ကိုခေါ်ပြီးတော့သူမတော်စင်းရင်းမစင်းနိုင်တဲ့နေရာတွေပေါ့နော်အဲ့ဒီဟာတွေမှာနည်းနည်းလေးဟိုအချိန်ခက်ခဲရှိလို့မတော်နုပညာရှင်တွေကိုတွားပြီးတော့ဟိုတွားပြီးလို့ပေါ့နော်အဲ့ဒါမိတာရက်ခံတယ်အဲ့ခါကျတော့ဟိုအဓိကကတော့ဒီမဲပေးပုံပေးနေပေါ့နော်မဲပေးတာနဲ့ပတ်သက်ပြီးပညာပေးဖို့ရယ်နောက်ပြီးတော့ဟိုအဲ့လိုပေါ့အဲ့လိုချင်းချောက်တာတွေပါလေအဲ့ဒါမျိုးတွေကဒါဥပဒေနဲ့မညီညွတ်ဘူးပေါ့အဲ့လိုမျိုးတွေပေါ့ကိုပြောပြရမှာလေအများကြီးပေါ့ဆိုတော့အဲ့ဒါတွေအတွက်ကွန်ပျူတာမှာမနာတို့သွားပြစ်တာလည်းပါတယ်နောက်အဓိကကျတော့မနာတို့လူပညာရှင်တွေကကိုကိုတိုင်းလည်းစိတ်တက်ကြွပြီးတော့တကယ်ပါဝင်ပြစ်ချင်လို့ဟိုပြည်သူကိုလှုပ်ပေးနိုင်တာပေါ့နော်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးလှုပ်ပေးနိုင်တဲ့တာဝန်ပြီးတော့မနာတို့ကူညီတာလည်းဖြစ်ပါတယ်ဟိုအမတို့အနေနဲ့ပေါ့ဒီတရက်နေ့မှာပြုလုပ်မဲ့ဂျာပြရွေးကောက်ပွဲကနေပြီးတော့မြန်မာပြည်ကဘယ်လောက်ထိတိုးတက်ပြောင်းလဲလာနိုင်မလဲလို့ဟိုယုံကြည်မျှော်လင့်ထားလဲခင်ဗျအဲ့ဒါကတော့ရလက်ပုံမှာပဲမူတည်မှာပေါ့နော်ဒါပေမဲ့အဲ့ဒါပေါ့အဲ့လိုရလက်အကောင်းနေပေါ့ပြည်သူတွေတကယ်မျောလင့်နေတယ်ပြည်သူတွေကိုတကယ်အကျိုးပြုလှုပ်ဆောင်ပေးမဲ့လူတွေနေရာရဖို့ဆိုတာအခုချိန်ကအရန်ရေးကြည့်ပါတယ်အခုချိန်မှာမဲပေးတဲ့ပုံမဲပေးတဲ့ပုံမှာမူတည်ပြီးတော့မန္တရိုလာကက်ကိုဆုံးဖြတ်ရမှာဆိုတော့ဟိုမန္တရိုကတော့ဟိုလူပြောမယ်အကောင်းဆုံးကိုပဲမျောလင့်ပါတယ်တိုးတက်မှုတွေလည်းအများဆုံးဖြစ်လာနိုင်ဖို့လည်းမျောလင့်ပါတယ်ဟိုမဲပေးမဲ့ပြည်သူတွေကိုဘလို့အချက်မျိုးတွေကိုအဓိကထားပြီးတော့ရွေးချယ်မဲပေးသင့်ပါတယ်လို့အချက်မေးပြောကြခြင်းပါလဲခင်ဗျအဲမန္တန်နေနဲ့ကတော့ပြည်သူလူထုကိုတကယ်ကိုစားပြုမဲ့ပြည်သူအရေးကိုတကယ်ရှေ့ရှုပေးမဲ့လူတွေကိုတကယ်ပေးနိုင်ဖို့ပေါ့အဲ့ဒါအဓိကပဲပေါ့ဆိုတော့ကိုတကယ်ယုံကြည်တဲ့လူပေါ့ကိုတကယ်လှုပ်ပေးမယ်လို့ထင်တဲ့လူကိုပြည့်ပြည့်စုံစုံပေးဖို့တော့လူပါတယ်